မြန်ကုန်မြို့နယ်ပြည်ချားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနအခြေခံပညာဦးစီးဌာနနှင့်ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းတို့ပူးပေါင်း၍ယနေ့နံနက်ပိုင်းကဒုဗတ်ဝင်းကျင်မထိခိုက်ရေးဆက်လက်ဆွေးနွေးကြီးရှောင်ရှားပြီးခေါင်းစဉ်ဖြင့်ပကြီးပြိုင်ပွဲကျင်းပပြုလုပ်ခဲ့ပါသည်ပကြီးပြိုင်ပွဲတွင်ပြည်ချားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါ်အေးရောင်ကပြိုင်ပွဲကျင်းပရခြင်းရည်ရွယ်ချက်ကိုရှင်းလင်းပြောကြားပြီးကျောင်းသားကျောင်းသူများကခေါင်းစဉ်နှင့်ကိုက်ညီသည့်ပကြီးကားများရေးဆွဲရှင်ပြိုင်ခဲ့ကြပါသည်အဆိုပါပကြီးပြိုင်ပွဲတွင်ဆုရရှိသူများအားတာဝန်ရှိသူများကဆုများအသီးသီးပေးရခြင်းမြင်ပြီးဆုရရှိခဲ့သည့်ကျောင်းသားကျောင်းသူများကယခုလိုပြောကြားခဲ့ပါသည်ကျွန်တော်နာမည်ကတော့ဇာနီဒူးဖြစ်ပါတယ်ကျွန်တော်ကမေယကုံမြို့နယ်အမကဆခွန် grade 5မှာပညာသင်ကြားနေတဲ့ကျောင်းသားလေးဖြစ်ပါတယ်ကျွန်တော်ပထမစုကိုဒုဗဝင်းကျင်မထိခရေးနဲ့ဆေးလိပ်ဆေးရွက်ကြီးချောင်ချာရေးခေါင်းစဉ်မှာပထမစုရရှိခဲ့တာဖြစ်ပါတယ်ပြောဆိုရတဲ့ရည်ချက်ကတော့တစ်ဖက်ကမိသားစုဟာဆေးလိပ်ကိုဆောင်ရှားတဲ့အတွက်ပအဝင်းကြီးနဲ့ကဘာကြီးကလည်းလှပသားရနေပြီးတော့နောက်တဲ့ကဘာတစ်ချမ်းကတော့စစ်လိတ်ဆေးရွက်ကြီးတွေသုံးဆဲတော့ကြောင့်ကဘာကြီးကညင်ညမ်းပြီးတော့မိသားစုအတွက်လည်းအနေရဖြစ်နိုင်ပါတယ်။အဲ့ဒီရွေးချက်နဲ့ကျွန်တော်ကပြန်ခဲ့တာဖြစ်ပါတယ်။ဒီပါပါရှင်သမီးနာမည်ကတော့မတ်တိမီတနာပဲဖြစ်ပါတယ်။သမီးကတော့အမတ်ဆက်ဖို့ရှိခဲ့နေရမူလာတဲ့အကြောင်းမှာအခုကျောင်း grade 5မှာပညာသင်ရတဲ့ကျောင်းသူပဲဖြစ်ပါတယ်။တမီးခုဆွဲထားတဲ့ပကြီးကောင်းစင်ကတော့ဒုဖောင်ဝင်းကျင်မထိကရေဆေးလေးဆေးရကြီးချောင်ချားပေးကောင်းစင်နဲ့ဒုတိယဆွေရထားပဲဖြစ်ပါတယ်ရှင်။တမီးဆွဲထားတဲ့ဒီပုံလေးရဲ့ရည်ရွယ်ချက်ကတော့တမီးတို့ဒီကဘာကြီးနဲ့ပဝင်းကျင်နေမှာဒီလိုဆေးလေးတွေဆေးရွက်တွေတောက်တာကကျန်းမာရေးအတွက်လည်းမကောင်းသေးဘူး။ဒီလိုညံ့မှုတွေရှိစေရဆိုတော့ဒီလိုမျိုးမလောက်ခဖို့ကိုချောင်ချားစင်ဖို့ဒီလိုပဝင်းကျင်ရင်းနဲ့ဒီလိုဆွဲထားပဲဖြစ်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။တမီးနာမည်ကတော့မဆွေနာတိဖြစ်ပါတယ်။တမီးကအမကဆက်ကုံမြန်ကုံမြို့နယ် grade 5မှာပညာသင်ကြားနေတဲ့ကျောင်းသူလေးဖြစ်ပါတယ်။တမီးဒီတတိယဆုကိုဒုဗတ်ဝင်းကျင်မထိခရေးစိလိပ်ဆွေရကြီးရှောင်ရှားပေးဆွဲခေါင်းစဉ်နဲ့ရခဲ့တာပါ။တမီးဒီပုံဆွဲရတဲ့ရွေချက်ကတော့ကျောင်းသားတချို့ကျောင်းသားကျောင်းသူတွေကစိငွေရဆေးဝါးစိလိပ်တွေကိုတုံးဆွဲနေကြပါတယ်။ဒါကြောင့်စိလိပ်တွေပါတောက်ဆွဲတာဟာကျမတို့အတွက်ထိခိုက်နိုင်ပါတယ်။ဒါကြောင့်တမီးဒီပြိုင်ပွဲမှာဝင်ပြန်ရဖြစ်ပါတယ်။ပြိုင်ပွဲပြီးတွင်ကျောင်းသားကျောင်းသူများကအသိပညာပေးစောင့်ဆောင်များအားဖတ်ရှုကြခြင်း၊မွေးစေဝါအန်ဒီရဲ့တားဆီးကားခွေရေးအသိပညာပေးဉာဏ်ကဆောင်များကြည့်ရှုခဲ့ကြကြောင်းသိရပါတယ်။